သောမမိဆွေတော်ဒီကနေ့23ဂျိန်မြောက်တမ္မန်ဒနေ့နေ့မှာခြားနာခဲ့ရတဲ့ဂျန်ဂျက်တွေကိုကျွန်တော်နဲ့အတူထောက်ရှုကြည်ကြပါစို့။ပ र्मा ချန်သားမှာမိုးရဲ့အယ애အရာကိုဆက်ခံသူဂျော့ရှုအာကသူတာဝင်ယူဥဆောင်ရမယ်။ဣသရေလလူမျိုးတွေကိုဒီနေ့ပြတ်သားတဲ့အပြည့်တခုရဖို့မင်းမြန်ခဲ့တာကိုခြားနာခဲ့ရတယ်။အီဂျစ်ပြည်မှာဂျွန်ဘွားကနေကယ်ထုတ်လာတဲ့တောကန္တာရထဲမှာအခဲခဲမျိုးမျိုးဂျုံတိုင်းအဆင်မပြေတာတွေဖြစ်တိုင်း ထာဝရဘုရားသခင်ပေါ်မှာယုံကြည်ခြင်းမဲ့ကြတဲ့မူးဇေနဲ့ဦးဆောင်သူတွေအပေါ်မှာအမျိုးမျိုးပြစ်တင်ပြောဆိုကြတဲ့ဣသရေလလူမျိုးတွေကိုဒီကနေ့သင်တို့ထာဝရဘုရားသခင်ကိုကိုးကွယ်ကြမလားဒါမှမဟုတ်သင်တို့ပဝန်းကျင်မှာရှိနေတဲ့ဘုရားတွေကိုကိုးကွယ်ကြမလားပြတ်သားတဲ့မိငုံတစ်ခုကိုယောရှုကမေးခဲ့တယ်။တို့ရေထာဝရဘုရားသခင်ကိုယုံကြည်ခဲ့ကြလား လောကမှာဆင်ပြေးနေရင်လိုချင်တာတွေရနေရင်ဖြစ်ချင်တာလေးတွေဖြစ်ခွင့်ရနေရင်တော့ဖရာအိုဂျေဇုတင်ဖို့ဒရိယာဖို့မင်းနေတတ်ကြတယ်ဘဝမှာခဲခဲဒုက္ခတွေကြုံရပြီးမကောင်းတဲ့ရာတွေဖြစ်လာပြီးဒုက္ခဒုက္ခတွေကြုံရပြီးလိုချင်တာတွေမရတော့တဲ့ချိန်အဆင်မပြေတာတွေများလာတဲ့ချိန်ရောက်လို့ရှင်ဖရာအိုငါ့ကိုမကြည့်ဘူးလားဖရာအိုဘယ်ရောက်နေတာလဲဘာမှလုံးဝမပေးနိုင်တော့ဘူးလား ဖះဝကိုအပစ်တင်ကြတယ်ငါဆူတောင်းတာပဲတော့ပြေးမှလဲအဲ့ဒီလိုပဲကိုကိုလုံမပိနိုင်တဲ့လူကြီးမိဘတွေကိုလည်းပြစ်တင်ကြတယ်ဦးစီးဦးဆောင်လုပ်နေသူတွေကိုလည်းပြစ်တင်ဝေဖန်ကြတယ်ကိုလိုချင်တာမှမမရတာခမယာရောအလိုတိတ်တိမ်မရင်ချက်တဲ့စိတ်ဓာတ်မျိုးရှိနေတဲ့လူသားမျိုးလားဒါမှမဟုတ်ဖះစီယာဘာပဲရရပျော်စရာပဲပေးပေးဒုက္ခကခဲခဲပဲပေးပေးဖះဒခင်ကိုဂျေဆုတင်နေမိတယ် အကယ်ကြွဝရရင်လေသူရဲ့ကြီးစွာရောင်းဆက်ပြီးရင်းဆိုင်သွားမယ်ဆိုတဲ့ယဉ်ကျက်တဲ့စိတ်ထားရှိတဲ့ပုံကူလားကိုကိုကိုဆောင်ဆစ်ကြည့်ပါဒုတိယကျမ်းစာမှာတော့သာသနာတော်နဲ့တခင်ခရစ်တော်ကိုလင်ယောက်ကြားနဲ့ဇနီးမယားတို့ချစ်ချင်းမေတ္တာပုံစံနဲ့ခိုင်းနှိုင်းပြထားတာကိုကျွန်တော်တို့ကြားနာခဲ့ရတယ်အသင်အိမ်တော်ဦးစီးတို့ခရစ်တော်ဒီသာသနာတော်ကိုအပြည့်အဝပေးဆက်အနစ်နာခံချစ်တဲ့ကဲ့သို့ တဲ့ नोई ဇနီးမယားတို့ကိုလည်းချစ်ခင်ကြလို့ဆိုပြီးကြ ανα ခဲ့ရတယ်။တင်ကိုတင်ချစ်တို့တင်ရဲ့ဇနီးမယားကိုချစ်ပါ။ဒီချမ်းပိုက်ကိုစဉ်စားဆင်ကျင်ပြီးတော့မှခင်များတို့အိမ်တော်တွေပေါ့နော်။ခင်များတို့ရဲ့မိသားစုဘဝထဲမှာတကယ်အချစ်စစ်အချစ်မှန်လား။ဘလို့စမ်းစစ်ကြမလဲ။ခင်များတို့ရဲ့မိသားစုကြားထဲမှာဖြစ်ပျက်တဲ့အရာအားလုံးဒုက္ခအခက်အခဲတွေပြောစရာအချင်းတွေဝန်နေစရာအချင်းတွေ လုံးဝအခက်အခဲဖြစ်နေတဲ့အချိန်တွေဒီလိုအချိန်တွေမျိုးမှာခမရတို့နှစ်ယောက်ဘလူးယင်ဆိုင်ကြောဖြတ်ခဲ့ကြတဲ့လေရုံးကံယင်ဆိုင်ခဲ့ကြတဲ့လေမြရဲ့အတူတူချက်ခဲ့ကြမယ်ဝန္တာချီနူးမှုတွေအတူတူခံစားခဲ့ကြမယ်အဲ့ဒီလိုပဲအဲ့ဒီအချက်တွေနဲ့နှိုင်းရှင်ပြီးတော့မှသာသနာတော်မှာလဲမပြေစုံမှုတွေအခက်အခဲတွေနားမလဲမှုတွေပြဿနာတွေဝန်းနေရတဲ့အချိန်တွေဝမ်းမြောက်ရတဲ့အချိန်တွေ ဒီအကျင်း၄၄ကမိသားစုတစုလိုပဲဒါကြောင့်မို့လို့သာသနာတော်ရဲ့မပြည့်စုံမှုကိုသခင်ခရစ်တော်ကဘလို့နားလေပေးတယ်လေဆိုတဲ့အရာကိုခမ ्या တို့မိသားစုအတွင်းမှာတယောက်ကိုတယောက်နားလေပေးတဲ့ပုံစံမျိုးလေးနဲ့သာသနာတော်ကိုဒီကနေ့ထောက်ရှုကြဖို့ဒုတိယချမ်းသာကကျွန်တော်တို့ကိုသတိပေးနေတယ်ဧဝံဂေလိချမ်းသာမှာတော့ဒီကနေ့သခင်ခရစ်တော်ရဲ့တရားကလူတွေနားလေရခဲ့တဲ့တရားလက်မခံနိုင်တဲ့တရားဖြစ်နေတယ် ခင်ကြိတော်ကငားရဲ့အတားကိုစားငားရဲ့အသေးကိုတထာဝရအ택ကိုယမေငားရဲ့အတားကိုမစားငားရဲ့အသေးကိုမတောက်တဲ့သူထာဝရအ택မယဘူးလို့ပြောလိုက်တယ်အဲ့မှာဒီအချက်ဟာဂျူးလူမျိုးတွေအတွက်လုံဝဆန့်ကျင်တဲ့အချက်ဖြစ်နေတယ်လို့လုံဝလက်မခံနိုင်တဲ့အရာလုံဝလည်းနားမလည်နိုင်တဲ့အရာဖြစ်တယ်ဂျူးလူမျိုးတွေရဲ့ထုံနှန်းအစဉ်လာမှာသူတို့ရဲ့တရားဥပဒေကျမ်းတွေကလည်းလူရဲ့အတားကိုမစားဘူးလူရဲ့အသေးကိုမတောက်ဘူးပြောထားတယ်ပေါ်ပြထားတယ် Damitar Thekin Christo wa jnro di Khriyan ni yongji tu Khriyan ni athutaphin Catholic Khriyan ni kaungin naingan khyi go khyi set nei jare paukgo ri loka nezin atet da ma asa ataw phit Thekin Christo wa tu ye twe da ro ko ro mya sacrament tu jnro go pe tha de. Ai ko ro mya sacrament tu go phan sin na chain go pyan myin yaw ji. Ai sagalon go pyan na thong ji. I ya di nga yi ataphi yu ywe sa ja. ဤသည်ငါ၏အသွေးဖြင့်ယူ၍တောက်ကြဒီစကားကိုပဲသခင်ခရစ်တော်ပြန်ပြောခဲ့တယ်ဖခင်ကဒီလိုပြောတာဟောဒီလောက်ခက်ခဲတဲ့အရာငါဘလို့နားလည်နိုင်မှာလဲငါအ widetilde{n} ဉာဏ်နဲ့ငါနားမလည်နိုင်ဘူးငါလက်မခံနိုင်ဘူးငါမှနားမလည်တာโอเคဖခင်ရဲ့အလို့ကိုလူနားလည်ရဲဆိုလို့ရှိရင်အဲ့လူကလူဟုတ်ပါ့မလားဖခင်သခင်ဖွင့်ပေးမှသာလျင်ဖခင်သခင်ရှင်းပြမှသာလျင်သူရဲ့ solo gentu ye adeibae go chnarouu le na le nai mae phaya shin ye chuy nyannaw tuaw bi shin pyain nei no be daw ma phit la ma mho bu na le di phit sei na ma le di phit sei le khan di phit sei le ma khan di phit sei aya ya a lawang tin ye ywe che mhu be takin christ daw a di kni di kuromiya sacramentou di aya wo luu rei go joo bi do pyaw nei le tu ye twi daw ne a daw daw go joo bi pyaw nei le di aya ha tha war a tet go ya mae aya di law a ye chi de aya တော်ရအသက်နဲ့ဆိုင်နဲ့အစာအစာတစ်ခုဒီတလောက်အရေးကြီးတဲ့ sacrament 2ကိုတခင်ခရစ်တော်ကအာလူတိုင်းနားလည်နိုင်အောင်ပြီးစလွယ်ပို့ပေါ်ပါပါဖြစ်သလိုလုပ်မယ်လို့ခမင်းသင်တလားနောက်တစ်ချက်စဉ်းစားကြည့်တခင်ခရစ်တော်လဲတရားဟောဆရာတရားဘယ်သူလဲတခြားဆရာတွေလို့တပည့်တွေအများကြီးလိုချင်ပါပဲဒါပေမဲ့ဒီခဏ तू ဟောလိုက်တဲ့တရားကြောင်လူတွေကထွက်သွားကြပြီ तू စီမှာလူတွေမရှိတော့ဘူး တမယ်သခင်ခရစ်တ am ေ ira, ာ ira, ama, ်ဟဲ့ပြန ja, ်လာခ eh? ျင ja, ်ငါအလကာ a, ia, ma, an, းစားတာလကားနောက်တာငါပြောတာအဲ့လိုမဟုတ်ဘူးဆိုပြီးသခင်ခရစ်တော်စကားကိုဟိုဒီမျိုးဒီတစ်မျိုးမပြောဘူးပူဆိုးတာကသူ့ရဲ့အနီးနားမှာအမြဲတမ်းရှိနေတဲ့တပည့်တော်ကြီးတွေကတောင်မှစိန်ခေါ်လိုက်သေးတယ်မင်းတို့ရောသွားကြအောင်မလားငါကိုနမ်းမလေးနှိုင်လို့ထွက်သွားမယ်ဆိုလို့ရှိရင်သွားကြမင်းတို့ရွေးချယ်တဲ့အချိန်မှာမင်းတို့ရရှိကြလိမ့်မယ်ဒါမဲ့ရှင်ပေထရုကဒီနေရာမှာသူ့ပါပြန်ပြောလိုက်တယ်လေ ကိုယ်တော်ဒီအသက်ရှင်တော်မူသောသာဝတာဖျားဤတော်ယေຊုခရစ်တော်ဖြစ်ပါသည်ကိုရော၌အသက်ပေးသောနှုတ်ကပတ်တော်ရှိပါ၏ကိုရောထံကလွဲပြီးတပည့်တော်တို့ဘယ်ကိုသွားရမှလဲသခင်ခရစ်တော်ရဲ့နည်းနည်းပြီးနားလေရခက်တဲ့ဒွန်တင်ချက်ကိုဒီတပည့်တော်ကြီးတွေတို့နားလေလို့မဟုတ်ဘူးဒါပေမဲ့သခင်ခရစ်တော်အပေါ်မှာအပြည့်ဝယုံကြည်လို့သခင်ခရစ်တော်ထံကနေတို့ထွက်မသွားကြဘူးကျွန်တော်တို့နေမလဲတိုင်းသာ ပြရတဲ့ကျင်းစီယာနေထွက်သွားကြရတော့မယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ကျေးဇူးတော်လေးခမ်းခြောက်သွားလိုက်မယ်ကိုကိုကိုယ်လည်းဖရာရဲ့ရွှေညံတော်နားလေအောင်ကြိုးစားနေတဲ့လူတစ်ယောက်ဆိုလို့ရှင်တော့မဖြစ်နိုင်တဲ့နိုင်ရန်ကိုခေါင်းနဲ့တိုက်ပြီးဖောက်နေတယ်လို့ပဲဖြစ်လိမ့်မယ်တမမေဆွေတို့ကျွန်တော်တို့လူတွေလည်းတပည့်တော်ကြီးတွေလိုတခင်ခရစ်တော်ဘုရားမှာပြေးဝရဲယုံကြည်ခြင်းနဲ့နားမလဲတဲ့အရာကိုလက်ခံနိုင်ပြီးလူအမြင်နဲ့မဖြစ်နိုင်ဘူးလို့ထင်တဲ့ထာဝရအသက်ပေးနိုင်တဲ့ တဲ့ခင်ခရဒိုဆီမအမြဲတူးရှိနေဖို့တူးစီရနေဘဲမထွက်ခွာမသွားမိအောင်ပညာတတိရှိစွာနဲ့ရှင်သင်နေထိုင်သွားကြပါစို့တမမေဆွေပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာတော်မူကြပါစေ